အဲ့ကိကိုအဲ့ကိကိုအရင်လူကျင်တာကြပါပဲပြီးတော့အခုမအားတဲ့ရက်တွေလည်းဖြစ်နေတယ်ပြီးရွှေတွေရက်တွေလည်းဖြစ်နေတဲ့အတွက်မလူဖြစ်တာပေါ့မကေ့ဆိုတာကကျွန်တော်တို့လေဝေးတကူနေတာချန်နယ်ဖြစ်တယ်ပြီးတော့ဟိုစက်ကြီးမင်းဆိုဆွေမျိုးလေးတော်တာပေါ့နော်အဲ့ဒီအခုမှသာကျွန်တော်သွားလို့ဖြစ်တာပေါ့လူတိုင်းချင်းမှလည်းဟိုမကေ့တယောက်ဖြစ်လာလေမဟုတ်ဘူးဒီစေယုံကိုတနေတလာပေါ့နော်စေယုံတ
လူတိုင်းကရောထမင်းပါမယ်မုတ်စုံပါမယ်ပြီးငွေသားတချို့ပါမယ်ခင်ဗျဟိုတချို့ဆိုရင်ဟိုငွေသားတော့ဟိုအရောက်တရာကျော်တိုင်းဟိုတော့မလူဖြစ်ဘူးပေါ့နော်ဒီဟိုဟာကျတော့ဒီဒီနည်းနည်းစင်းရနံပါတဲ့လူလေးတွေလို့နောက်တစ်ခုကပုံဆရာတော်ကြီးတို့တော့ကျွန်တော်ထုတ်တန်းခဲ့ပါတယ်ခင်ဗျအခုတွေးခဲ့တယ်အခုတွေးခဲ့တယ်ကျွန်တော်မသိလိုက်ဘူးပေါ့နော်ကျွန်တော်မကစ်ပဲသိလိုက်တာဟုတ်မကစ်ပဲသိလိုက်မှာအခုအပေါ်မှာအဲ့ဒီနာမည်သိမ့်မသိလိုက်တဲ့ဟိုပေါ့နော် supporting လေးတွေတော်တော်ရှိတယ်အခုကျွန်တော်တွေးခဲ့ရတယ်တွေးရမှာတော်တော်စိတ်မကောင်းဖြစ်မိတယ်ဟိုဘာလို့လဲဆိုတော့ဟိုသူတို့အတွက်ကနာမည်လည်းအရင်မကြည့်တဲ့ခါမှာဒီ Facebook ပေါ်တင်ရင်လူမသိဘူးလေ market တော့နည်းနည်းလူသိသေးတာပေါ့ market တော့လူသိရယ်လေမသိ market တင်လိုက်တဲ့ခါကျရင် market ဖာဖိတ်လဲဆိုသွားလူလိုက်လို့ရတယ်တချို့ကျတော့ဟိုတိတ်မနာမည်တိတ်မရတဲ့လူလေးရှိတဲ့ခါကျအခုတွေ့လိုက်ရတဲ့ခါမှာတော်တော်စိတ်မကောင်းဖြစ်မိပါတယ်ဟိုကျွန်တော်လည်းကျွန်တော်တက်နိုင်တဲ့လောက်ကတော့ကျွန်တော်လှူဒန်းခဲ့ပါတယ်ဒါကျွန်တော် wheel lap ဖန်တွေကစုပြီးရတဲ့ပတ်စံလေးတွေလည်းကျွန်တော်စုပြီးတော့လှူပေးခဲ့ပါတယ်အားလုံးစုပေါင်းမကျွန်တော်လှူခဲ့ပါတယ်ခင်ဗျဟုတ်ပီဒီရတော့ကျွန်တော်အရန်ကိုကျွန်တော်ပီဒီဖြစ်မိပါတယ်။နောက်ခါကြာရင်လည်းဒီလိုမျိုးအတူတာနိုင်အများကြီးလောရပါစေလို့ကိုကိုကိုဆုတောင်းပြပါရခင်ဗျ။ဟုတ်